ကံရင်းကြောင်း၌ဓမ္မယောအတွင်ဆင်းရဲခြင်းမပြုလို့အပ်သည့်ယာဥယံဓမ္မတရင်အခန္ဓာဝေနမရုံညုလေ73မှန်အမှတ်80နဗ္ဗမိဘများအမှုထား၍ကိုအောင်စေဥမခင်တမ်းမြင့်သာဟိတ်ထက်အောင်ကျော်စင်ထက်မိသားစုတို့၏အမတ္တဒါနဓမ္မဒါနအဖြစ်ဖြင့်ဖွဲ့ခြားအပ်တော်ယောဂကုသစိတ်စွာအာတရားရည်တနာတော်ဒီကနေ့ညတပတ်တွင်ခန္ဓာကိုယ်ခြေဘုံတော်သခင်ရှင်တော်မြတ်တရားဤမဟာကရုဏာကိုအာယုံပြုပါတိကျုဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယေစုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပံကောတိဟိပိယမမေယံကာလံကရောတော်တိဒုက္ခရာနိခေရံကတော်လောကဟိတာယနာတော်နမောမဟာကရုဏိကတတ္တာယောနာထောဝိနိယမြတ်စွာတတ္တဝါဤခြံနာစီပါလောလတောင်းတဘုံပေါင်းခါသည်ဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကမ္ဘာကုန်ဒီဟိတိဂရေကဘာအေအတွက်သင်္ချာတို့ဖြစ်တော်လဲအမေမေယံရေတွေတိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါတော့ကာလလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဣဒယတတလောကဤအကျိုးစီးပွားအလုံးကအတိတုဂရဏိယောသာတဲ့ချင်းလဲအင်းကမေတ္တာကြီးမာသမိတာမင်တထာဇဏိစွန်ရင်းကြီးဟုစတိထဝေငါးလည်းအစုအလုံးခဲရင်တော်မူရောကိုကရဏောဘယဖြစ်ယံဤတန်တေကိုအာထုတော်မူရသည်ဖြစ်၏ခေရလည်းချင်းမြလုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပင်မင်းတို့ကတော်ဘဝတဏ္ဏစိတ်ပညာစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတ္တတ္တဝါများယဝေတာကေသူတနာရှိခြင်းမဟာကရုဏာရှင်ဖြစ်တော်မူသောကတ္တနာတ္တဝိနည်းများစွာတ္တဝါဤချမ်းသာစီပါလိုလာတောင်းတဂုံပေါင်းခါသည်ဖြင့်နာထမြညာထူရှင်တော်မြတ်ဗျာအာဓမ္မယုတိပြောင်းပြောင်းပံကိုလျော၏ကတော့ယူကျူရှိခိုးခြင်းသည်အပြုဘဝတုစင်စစ်ပတ်သွေးဖြစ်ပါစေတည်းသာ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 ယောဂကုသစိတ်စွမ်းအားတဲ့စိတ်စွမ်းအားကယောဂကိုကုသပေးနိုင်တယ်ဒီကနေ့ခေတ္တညာကလည်းဒါဝင်ခံထားရတယ်။ဘုရားမြတ်စွာရဲ့ပိဋကတ်3တွင်နိခေငါးညာဒီကခန္ဓာပေါင်း7400ရှိတဲ့တရားတော်တွေထဲမှာလည်းတရားဓမ္မကိုနာကျင်ကြည်ခြင်းဖြစ်စိတ်ဓာတ်အင်းငြင်းပြီးတော့ယောဂပြောက်သွားတဲ့ဇာလန်းတွေရှိတယ်နော်။ဆက်ကိုတက္ကတိရောက်ခေါ်တဲ့စိတ်စွမ်းအားတမျိုးနဲ့ယောဂပြောင်းကုစားပေးစေယောဂကုတဲ့ဆရာမတွေကိုစိုက်ကီယာထရစ်စေယောဂအတွက် discussion လုပ်ပေးတဲ့ပုဂ္ဂိုလ်တွေ psychotherapist တို့တင်လို့ခေါ်ကြတာပေါ့ခုခေတ်မှာလည်းနော်မှန်ပါဗျာဒါခုမှပေါ်တာမဟုတ်ဘူးဘုရားမြတ်စွာလက်ထက်တော်ကိုကယောဂနဲ့ပတ်သက်ပြီးဘုရားမြတ်စွာဘုရားကယောဂဆိုတဲ့နေရာမှာစေယောဂတယ်မကဘူးခန္ဓာကိုယ်ယုတ်ခန္ဓာကိုယ်ပေါ်မှာဖြစ်တဲ့ယောဂကိုပင်လေစိတ်စွမ်းအားနဲ့ကုစားကြတာလေးရှိတယ်မှန်ပါဗျာအလုံးအသိများကြတာကြည့်ပမာဏရွေးနေသိတယ်နေမကောင်းတဲ့အခါကျတော့ဘုရားရှင်တို့ကယောဂကင်းတယ်ယောဂပြောင်းတယ်ဆိုပြီးတော့
သံဃာတော်တွေပြင့်ပြင့်ပြီးတော့ကိုယ်စင်တုတ်တွေပါလိမ့်မနာကြဘူးလားနာပါဗျာနာတယ်နော်ဒါစိုက်ကိုတာရပြီလေကိုယ်စင်တုတ်နာရနဲ့ယောဂပြောင်းတယ်ဆိုပြီးတော့ယုံကြည်ခြင်းနဲ့ဟုတ်တယ်ဒီဘုရားမြတ်စွာဘုရားတော်ကလက်ဝဲရာဖြစ်တော်မူတဲ့ဒုတိယသာဝကရှင်မောဂလမထေရကြီးယန္တာဆိုတာလဲသွေးနဲ့သားနဲ့ကိုယ်ဆိုတော့ယောဂဖြစ်တဲ့အခါဖြစ်တာအဘူဝေယတံဓာတိဘောမကြီးများရည်တဲ့ကြောင့်ယောဂဝိရဏဖြစ်ရှင်မောင်ဂလိုင်းကြီးမကြမ်းမှာယောဂဝိရဏဖြစ်နေတဲ့အခါကျတော့မြတ်စွာဘုရားကိုယ်တိုင်ကြွပြီးတော့ကိုယ်စဉ်ကိုယ်တော်ဗတ္တရားကိုဟောကြားပြီးရှင်မောင်ဂလိုင်းကတေယုတတိမြတ်စွာဘုရားဟောကြားတဲ့ကိုယ်စဉ်ခုနှစ်ပါးဒီတရားကိုနာရင်နာရင်နဲ့စိတ်တောက်เสียမလို့ယောဂရီကုန်ပြောက်သွားတယ်လို့ဆိုတာပြောက်သွားတာမှတခါလဲပြောက်တာလဲနောက်ထပ်မပေါ်ဘူးဒီယောဂမျိုးဒီပြင်ယောဂတော့ပေါ်ရင်ပေါ်မှာပေါ့နော်မှန်ပါပါခင်ဗျအခုခုလိုက်တဲ့ယောဂကတော့တခါလဲပြောက်သွားတယ်ခုခေတ်ပြောတဲ့ဇေဝတွေမှာ side effect ဘေးထွက်ဆိုးကျိုးလို့ခေါ်တဲ့ side effect တွေများနော်မှန်ပါပါခင်ဗျ chemical နဲ့လုပ်ထားတဲ့ဇေဝတွေက side effect တွေများလို့အခုခေတ်စိတ်ပညာရက်တရားတစ်ပြေးပြေးပဲပဲဥလက်လာတော့ဆိုရင်ကဘာဥကစိတ်ပညာပဲဥလက်လာတယ်ဟာဗယ်မက်ဒီဆင်ဆိုပြီးတော့နော်လွယ်မြတ်သစ်ပင်စိတ်ပဲဝင်လွယ်မြတ်သစ်ပင်ဒီပဲကိုလှဲ့နေပြီးတော့အဲ့ဒီကနေယောဂပြောင်းပြီးဒီကုစားရှာဝေသူတေသနာလောက်လို့ဒီနေ့အခုပြန်လီပြီးတော့နိုးထလာပြီးခေတ်တစ်ပြေးပြေးစားလာပါကလေးတို့ဆိုရင်ကမီကန်နဲ့ဖော်ဆက်ထားတဲ့ဆေးတွေကဆိုင်ရက်ပတိကများဒီယောဂါတော့ကြောက်အောင်ကုသပါရဲ့နောက်ထပ်ယောဂါတစ်မျိုးသွားပြီးတော့ပေါ်လာပြန်တယ်ဆိုတော့ဒီယောဂါကြောက်နောက်ထပ်ယောဂါပေါ်နောက်ထပ်ပေါ်လာတဲ့ယောဂါတစ်ခါဆေးတစ်မျိုးနဲ့ကုရပြန်အဲ့ဒီဆေးတစ်မျိုးကတခါနောက်ထပ်ယောဂါအစ်စ်ကိုမွေးဖွားလိုက်ပြန်ရင်ဒီယောဂါတော့ကြောက်သွားပြီးနောက်ထပ်ယောဂါတစ်ခုပေါ်လာပြန်ဒီလိုနဲ့ဇာအေတုမေရိုက်ဆိုတဲ့တချင်းလိုပဲဝိုင်းကြီးပတ်ပတ်ဒူဝီဝီဖြစ်နေတာဆုံးကုန်မဆုံးနိုင်တော့ဘူးဟုတ်လားမှန်ပါပါဘုရားအေးဘုရားဘာသာပြောစင်နေဘုရားဘာသာဝင်သူတော်စင်နေနေနဲ့မြတ်စွာဘုရားရဲ့စိုက်ကိုသရတိဆိုတာကိုလည်းမေ့ထားဖို့မသိနေဘူးပေါ့မှန်ပါပါမြတ်စွာဘုရားလက်ထက်ကစိုက်ကိုသရတိဆိုတာဒီအခေါ်နဲ့မဟုတ်ပြီမဲ့လို့ခန္ဓာက90ဘဏ္ဍပါဟောလို့နာကြားလိုက်ရလို့ယောဂပြောက်သွားတယ်ဆိုတာစိုက်ပေါ်တာတော့ဖြစ်တယ်နော်မှန်ပါပါဘုရားစိတ်ဓာတ်ရေးရာကိုပြုပြင်ကြောင်းလဲပေးတယ်ယောဂဝိရဏပြောက်တယ်တဲ့ရှင်မဘောဂလံယောဂပြောက်သွားတယ်ရှင်မကန္တဘာကြီးနဲ့ပိဋကတိဆိုတဲ့နိုင်ငံထဲမှာမကြမ်းမှမှဖြစ်ကိုရောကြီးဆုံးကမကြွနိုင်ဘူးနိုင်ငံထဲမှာယောဂါရင်ဖြစ်လို့မထနိုင်ဘူးအာဘာတိကောဒုက္ခိတောဘာလံဒီလံဟောအာဘာတိကောဆိုတာဒီကုလုံးနာကျင်ကြက်ခဲပြီးရနေတဲ့ဘာလံဒီလံဟောအပြင်းထန်နေမကောင်းဖြစ်တယ်အဲလိုပြင်းထန်နေမကောင်းဖြစ်ဒုက္ခိတဆင်းရဲဒုက္ခရောက်နေတဲ့အချိန်မှာမြတ်စွာဘုရားကိုယ်တိုင်ကြွသွားပြီးတော့ယောဂါရှင်နေမင်းများပြီးဟုတ်ပြီဘုဇင်ခုနှစ်ပါးအကျင့်တရားကိုမြတ်စွာဘုရားကဟောလိုက်တာနဲ့ပဲဘုဇင်တို့ကိုနာရင်ကနေပြီးရှင်မဂ္ဂတ္တာဆေးတောက်ဆရာမလို့ပဲနေယောဂါတွေပြောက်တော့ဘူးလေတဲ့နော်မှန်ပါပါဘုရားကဲမြတ်စွာဘုရားကိုယ်တိုင်လည်းပဲသွေးနဲ့သားပဲဘုရားကိုယ်တော်မြတ်လည်းပဲဒီယုတ်ဒီခန္ဓာဒီယုတ်ဒီခန္ဓာလို့ဆိုတဲ့အချိန်မှာမြတ်စွာဘုရားမှာရရှိထားတဲ့ယုတ်ခန္ဓာကိုယ်ကပါရမီပုံရိပ်အမတ်တစိတ်တွေနဲ့ဆိုတော့တမန်ပုဂ္ဂိုလ်ကြီးခန္ဓာနဲ့တော့မတူဘူးပေါ့နော်မှန်ပါပါဘုရားသို့တော့ခန္ဓာဆိုတာမိမိခန္ဓာပဲဖြစ်ဖြစ်ယောဂဝိရဏနဲ့မကဲနိုင်ပါဘူးဇာတိဆိုတာနဲ့မကဲဘူးဆိုရင်ဇရာဆိုတာနဲ့လည်းမကဲနိုင်ဘူးဗျာတိဆိုတာနဲ့မကဲဘူးမရဏဆိုတာနဲ့မကဲဘူးလေသို့တော့မြတ်စွာဘုရားရဲ့ရုပ်ခန္ဓာကိုယ်မှာထူးခြားတာကတော့ပါရမီပုံရိပ်အမတ်တစိတ်တွေပါနေတယ်ပါရမီပုံရိပ်အမတ်တစိတ်32မျိုးတဲ့လက္ခဏာတော့မှဒီလိုပြထားတော့မှန်ပါပါအဲ့ဒါကိုစာပေမှာမဟာပုရိသလက္ခဏာယောက်ျားမြတ်တို့ရဲ့လက္ခဏာ32မျိုးလို့စကြဝဠာဖြစ်စေ
ဘုရားလောင်းကြီးဖြစ်စေနောက်ဆုံးသစ္စာဘုရားကဘုရားလောင်းဘုရားဖြစ်တဲ့ဘုရားဆိုလို့ရှင်အဲ့ဒီပါဠိခုံရိပ်အမတ်တစိတ်လက္ခဏာတွေဟာဖြင်းဖြင်းရှားရှားပေါ်လာဘာဖြစ်လို့ပေါ်လာတော့ဆိုတော့ကိုယ်တိုင်လုပ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေကအမတ်တစိတ်ခန့်နိုင်ပေးလိုက်တာပဲဟုတ်ပါဘူးတမန်ပုဂ္ဂိုလ်တွေတော့တမျိုးစီတမျိုးစီတော့တွေ့ကောင်းတွေ့မယ်32မျိုးလုံးပြီးပြီးပြင်းပြင်းတွေ့ဖို့ဆိုတာတော့ဘုရားအောင်နဲ့စัจ जा မင်းမှာတွေ့နိုင်အဲဘုရားအောင်နဲ့စัจ जा မင်းတောင်မှာပဲစัจ जा မင်းမှာပါရယ်ဆုံယုံနည်းပဲပါလာသိပြီးတော့ဘုရားအောင်လို့ပြီးပြင်းပြင်းမဖြစ်ဘူးတဲ့ဘုရားအောင်နေကြတော့ပို့ပြီးတော့ပြင်းပြင်းနေဒါကြောင့်လို့အဲ့ဒီပါဠိပုံရိပ်အမှတ်တစိတ်32မျိုးကိုကြည့်ပြီးတော့အေးဒီပုဂ္ဂိုလ်အပြည့်သူရဲ့အနာဂတ်ဟာအနာဂတ်မှာသွားမယ်နားဟာနှစ်သွယ်တည်းပဲရှိတယ်လူဘဝနေရင်ဆက်ကြမင်းဖြစ်မယ်သာသနာပေါင်းဝင်လောကီစည်းစိမ်တွေကိုဆုံးခွာပြီးတော့ယတိယံယဟံပြုမယ်ဆိုလို့ရှိရင်ဖျားဖြစ်မယ်လို့ဒီလိုနှစ်မျိုးပေါ်ချင်တာဒါကိုဘုရားကောင်းလေးဝေဖွားလာတဲ့အချိန်တုန်းကပုံတော်လေးကိုသောတာရဏမေတ္တရာကြီးကဆင့်ခေါ်ပြီးတော့ဘုရားလောင်းလေးရဲ့ခြံရဲ့လက္ခဏာတွေကိုဖတ်စီပြီးတော့အနာဂတ်ဟောစရံကိုဟောပြောစီတယ်။အဲဒါလိုဟောပြောတဲ့အခါမှာပုံသား၈ယောက်ကဲကပုံသား9ယောက်ကတော့အဲဒီပါဠိပုံရိပ်အမှတ်တစိတ်တွေကိုကြည့်ပြီးတော့ဒီကလေးရဲ့အနာဂတ်ဟာဒွေးရေဝခတိရောနှစ်ခုပဲရှိတယ်တဲ့။သူသွားမဲ့ destination သူ့ရဲ့လမ်းကြောင်းမှာဒီလမ်းနဲ့စัจ जा မင်းလည်းဖြစ်မယ်သို့မဟုတ်လောကထွတ်ထားရှင်တော်ဘုရားရင်လည်းဖြစ်နိုင်မယ်လို့လက်နဲ့ချောင်းချောင်းပြီးတော့ဒီငလန်းပဲရှိတယ်လို့ဒီလိုဟောကြတယ်သို့တော်သူတို့အဲမှာထူးကဲတဲ့ပါရမီရှင်ဖြစ်တဲ့ကောဋ္ဌညမထေရကြီးရဲ့အလောင်းကောဋ္ဌညပုံနာငယ်လေးရတော့ကြီးလိုက်ကြီးလိုက်တဲ့အခါကျတော့စัจ जा မင်းရဲ့လက္ခဏာနဲ့ဘုရားအောင်ရဲ့လက္ခဏာနဲ့ထူးခြားချက်ကဘာလို့ဆိုရင်ဘုရားရောင်ရောင်းရဲ့လက္ခဏာကပိုးပြီးတော့ပြည်နေတယ်တဲ့စัจ जा မင်းရဲ့ပါဠိပုံရိပ်အမတ်တစိတ်ကတိတ်ပြီးမပြည်ပြင်းဘူးအဲ့ဒီပြည်ပြင်းမှုမပြည်ပြင်းမှုအထူးခြားချက်ကိုအဲ့ဒီပုံနာလေးကတတိထားမိသည့်အတွက်ကြောင့်မျက်ညှိုးတစ်ချောင်းနဲ့ခြောက်နဲ့ဆုံးပေါ်လားမှန်ပါဘူးဘုရားအေးစัจ जा မင်းမဖြစ်ပါဘူးဘုရားပဲဖြစ်မှာသိကြပါတယ်လို့ဒီလိုဟောခဲ့တာနော်မှန်ပါဘူးပညာရချင်းကွာသွားတယ်ပေါ့အဲ့လိုပုံရိပ်တွေချင်းလာတဲ့ဘုရားရဲ့ဒီယုတ်ခန္ဓာကိုယ်ကြီးဟာလည်းပဲစရာဆိုတာလည်းမလွတ်နိုင်ဘူး၊ယာတိဆိုတာလည်းမလွတ်နိုင်ဘူး၊မရဏဆိုတာလည်းမလွတ်နိုင်ဘူး။ယုတ်ခန္ဓာမှန်တယ်လေ၊တုခန္ဓာပဲဖြစ်ဖြစ်တစ်ခုခုနဲ့တော့ဒီပျက်စီးဆုံးရှုံးမှုဆိုတာနာလာပြီပဲနော်။မှန်ပါဗျာ။အေးဒီလိုပဲမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကိုတော်တိုင်တခါတော့မှမကြမ်းမှာဖြစ်တယ်မကြမ်းမမှာဖြစ်တဲ့အဲ့ဒီအချိန်မှာဆရာစီဝကကြီးခေါ်ပြီးဆေးကုတယ်လို့မပါဘူးရှင်သာရိပုတ္တရာရဲ့ညီတော်ဖြစ်တဲ့စုံတဆိုတဲ့ယဟန်ကိုမြတ်စွာဘုရားကစုံတငါခေါ်ထားတဲ့ဘုရင်တုံးတွေရရလားရပါရဲ့ဗျာကိရွတ်ဆမ်းမဆိုပြီးတော့ဘုရင်တုံးရွတ်ခိုင်းပြီးမြတ်စွာဘုရားကနားထောင်တယ်မှန်ပါဗျာမြတ်စွာဘုရားကဘုရင်တုံးနိုင်ရင်းနိုင်ရင်းနဲ့ရသော်ဘုရားတန်ခါမှာဆွဲကပ်နေတဲ့ယောဂဝိရဏကလုံးဝပျောက်သွားတယ်။ psychotherapy နည်းနဲ့ကုသလို့ခေါ်တယ်။ဒါငါပါ။ဟုတ်ကဲ့။မှန်ပါပါဘုရား။နောက်တစ်ခုကရှိသေးတယ်။ဘုန်းကြီးတို့အင်္ဂုတ္တရနိကေမှာတတကနိဗ္ဗာန်မှာဂိရိမာနန္ဒသုတ်ဆိုတာရှိတယ်။ဂိရိမာနန္ဒဆိုတာရဟန်းတော်တော်ရဲ့အမည်ပဲ။ဒီနေ့တော့အဲ့ဒီဂိရိမာနန္ဒဆိုရဲကိုတော်ဟာအတော့ကိုမကြမ်းမှာဖြစ်နေမကောင်းခံနေတာဖြစ်မကြမ်းတော့မှာဖြစ်မကြမ်းမှာဖြစ်တော့ရှင်နန္ဒမထေရကမြတ်စွာဘုရားကချင်းကပြီးတော့ရှင်တရားတဲ့ဂိရိမာနန္ဒကိုတော်ဟာအတော်မကြမ်းမှာဖြစ်နေတယ်သူ့ကိုတနာငဲ့ညာတဲ့အနေနဲ့ကြွားရောက်ပြီးချင်းပြောက်ပါအောင်ပြဿောဘုရားကဒီနေမကောင်းထိုင်နေတာတဲ့ပုံကိုယ်ကြီးဆိုလို့ရှိရင်ကိုယ်တိုင်သွားပြီးမေးကိုယ်တိုင်သွားပြီးတော့မေးနေရှိတယ်
ရက်ပဲပြုတ်မတားဘူးငါဖះရပဲဆိုပြီးတော့ဒီမဆိုင်မနေဘူးเนาะမှန်ပါဗျာနေမကောင်းတဲ့ပုဂ္ဂိုလ်တွေသွားမေးရဲ့အာပိစကားပြောတယ်ဒီအာပိစကားပြောတာဆိုတာကောင်ကစိုက်ကုန်တာရပိစုတော်ပြီဘုရားကအာပိစကားပြောလို့ရှိတယ်လုတ်တဲ့လုတ်တတ်တာဆိုကိုယ်နဲ့လုတ်ပြီးဥတိကတ္တတိတ်တာဒီကုလုံးအနာယောဂါတွေထားပြီးတော့ဒီကုလုံးပုတ်ပြီးပြီးနေတဲ့နေတဲ့ကိုတော်တော်မှမျက်စောဘုရားနဲ့တင်ကိုတော်မြတ်ကဘယ်သူမှလုတ်မပေးတဲ့သူကိုယ်တိုင်သွားလုတ်ပေးဘူးလေတခါတော့မှန်ပါပါဘုရားအလုံးလေးဘုရားဘာသာဝင်နေကြားဖို့ရတဲ့ဒီဇာတ်ရည်နေနော်မှန်ပါပါဘုရားဥတိကတ္တတိတ်တာတဲ့သူ့ဘယ်ကတော့တိတ်တာပါပဲခန္ဓာကိုယ်မှာအနာရိကနေရာကအနှံ့ပေါက်ပြီးတော့ဒီလိုပြီပုတ်ပြီးနန်းနေလို့ပုတိကတလို့ခေါ်တာပုတိဆိုတာပုတ်နေတဲ့ကတ္တခန္ဓာကိုယ်ရှိသူလို့သိပေရတယ်။အေးသူခန္ဓာကိုယ်ကအနာနာမကတ်နိုင်တော့အောင်ပြီပုံးနဲ့အနာညီစော်နေနန်းပြီးတော့နေတာမြတ်စွာဘုရားကိုယ်တိုင်သွားပြီးတော့ယောဂဝေဒနာတွေဆေးကြောပြီးတော့သန့်စင်ပေးပြီးတရားဓမ္မဟောပြောပေးတာ။အဲ့ဒါကမကောင်းတဲ့အစင်မှတစ်ခုပဲနော်မှန်ပါပါအေးမြန်မာနိုင်ငံကဘုရားဗဒနိုင်ငံဘုရားဗဒနိုင်ငံဆိုတော့ကိုယ်တော်နဲ့ကိုဆိုင်ရဆိုင်ရပုဂ္ဂိုလ်တွေဥပဆေးဟုတ်တဲ့လူတယောက်မကြမ်းမမှဖြစ်လာပြီဆိုရင်ဘုန်းကြီးတွေပြည်ပြီးပရိယွတ်ထားလို့ပရိညာလာလို့ဒီလိုလုပ်တယ်သို့တော့ဗမာပြည်မှာနှစ်မျိုးချုပ်နေရတချို့ကငါ့ကိုဘုန်းကြီးတွေပြင့်ပြီးပရိယွတ်တာငါမခင်တော့လို့ရွတ်တယ်ဆိုပြီးတော့ကိုယ်စိတ်ဆင်းရဲသွားတဲ့လူကရှိသေးတယ်နော်မှန်ပါပါဘုရားကြားဘူးလားပြောတာမှန်ပါပါသူကိုယ်တိုင်ကိုယ်ကလည်းတရားနာခြင်းလို့ပြင့်ပြီးတော့ရွတ်တာဆိုလို့ရှိရင်တော့ဒါစိုက်ကုသရဖြစ်ပဲနော်မှန်ပါပါတရားနာခြင်းလို့တရားနာခြင်းလို့ဒါကဒီယောဂဝိရဏဆိုတာကုသလို့ရတဲ့ယောဂရှိမလို့ကုသလို့မရတဲ့ယောဂလည်းရှိပြောင်းရမယ်လို့ဘယ်သူမှအမခံချက်မပေးနိုင်ဘူးဒါဟုတ်ပါဘူးယောဂအခြေအနေကြည့်ပြီးတော့ပြောင်းရမယ်လို့အမခံချက်မပေးနိုင်ဘူးသို့သောစိတ်သက်သာမှုယောဂသက်သာမှုကိုရမှရစေရမှာပေါ့ဒီလိုတော့ရှိအကျိုးရှိရတောင်းဖို့ဆေးရုံနေပါဆိုလို့ရှိရင်နိုင်ငံကြီးတချို့နိုင်ငံတွေမှာသူကဘာသာဆိုင်ရာပုဂ္ဂိုလ်တွေကိုခန့်ထားဘာသာဆိုင်ရာပုဂ္ဂိုလ်တွေကိုခန့်ထားဒီဘုရားဘာသာဆိုင်ဘုရားဘာသာဘုန်းကြီးတွေခန့်ထားခရစ်စတန်ဆိုခရစ်စတန်ဘုန်းကြီးတွေခန့်ထားမုစလင်ဆိုမုစလင်ဆိုင်ရာတရားဟောဆရာတွေခန့်ထားဆေးရုံတွေမှာမကြမ်းမမှာဖြစ်လာတဲ့ပုဂ္ဂိုလ်ခုလို့မရတော့ဘူးဆိုတဲ့ပုဂ္ဂိုလ်တွေသူကပြန်သွားပြန်လုပ်တယ်။သွားပြီးတော့တရားဟောပြရတဲ့အလုပ်ခိုင်ထားတာလေးရှိတယ်။ခုတချို့နိုင်ငံတွေမှာအဲ့ဒါလုပ်နေပြီပေါ့နော်။အဲတော့ဘာဖြစ်မလဲတာဒီကတော့ရှိတဲ့နေပေါ့။ဒါတော့ဘုရားဘာသာဝင်တွေကကိုယ့်ဘာကိုယ်လုပ်နေကြတာလေးရှိပါလေ။ကိုယ့်ဘာကိုယ်ဘုန်းကြီးတွေပြင်တရားနာဒါတို့အဲတချို့များဆိုရင်ကိုယ့်ကိုယ်မထင်လို့ဆိုတရမေကုံတင်တာရှိသေးတယ်နော်။မှန်ပါပါဘုရား။ဘယ်လိုပဲဖြစ်ဖြစ်ကိုယ်စိတ်ကရေးရတဲ့ပတ်သက်ပြီး psychotherapy ဆိုတာတော့ဖြစ်တယ်ပေါ့သူ့ရဲ့စိတ်နေစိတ်ထားလည်းဒါအရေးကြီးတယ်အာပိစကားပြောကြရမယ်အာပိစကားပြောကြလို့စိတ်အားတွေတက်လာပြီဆိုလို့ရှိရင်ယောဂဝိညာဉ်က cure တွေကိုဆိုလို့ရှိရင်ပြောက်သွားမှာအင် cure တွေကိုဆိုရင်တော့မပြောက်တော့ဘူးဒါဟာဖျားကုလည်းကြောက်မှာမဟုတ်ဘူးအင်ကျူဝါရီကောင်ကုလို့မရတဲ့ယောဂကြတယ်ဥပယမေတ္တာပေါ့နော်မှန်ပါပါအေးကုလို့မရတဲ့ယောဂဖြစ်အောင်ဖြစ်ချမ်းသာမှုရသွားလို့ရှင်အများကြီးကျိုးရှိသွားမယ်ဘဝအများကြီးကျိုးရှိသွားမယ်အေးဂိရိမာနတ္တကိုတော့နေမကောင်းတဲ့ဘက်သာဖြစ်နေတော့မြတ်စွာဘုရားကအာနန္ဒာတဲ့အဲ့ဒီချိန်မှာမြတ်စွာဘုရားလိုက်တော့လိုက်သွားတာအကြောင်းတော့ရှိစာထဲမှာတော့ဘာကြောင့်လိုက်မသွားတာပပအနန္တာလေဟောဒီပညာ၁၀ပါးတရားကိုခိရိဗန္ဓနာကိုတော့သွားခေါ်လိုက်တဲ့ဘုရားကသင်ပေးလိုက်တဲ့ရှင်အနန္တာပညာ၁၀ပါးတရားကိုပညာ၁၀ပါးဆိုတော့အနိစ္စပညာမမြဲဘူးဆိုတဲ့အမှတ်ပညာပွားပုံပွားနည်းရသော်ဘုရားသင်ပေးလိုက်တယ်အနတ္တပညာ
အတ္တမဟုတ်ဘူးခိုင်နေတဲ့အရာတစ်ခုမှကိုယ်ပိုင်တဲ့အရာတစ်ခုမှမရှိဘူးဆိုတာနဲ့ပတ်သက်ပြီးမြတ်စွာဘုရားကအနတ္တတင်ညာကိုလည်းဟောပေးလိုက်တယ်အတုပတင်ညာခန္ဓာကိုယ်ကြီးကမတည့်မတည့်ရောစဝဲဖြစ်တယ်ဆိုတဲ့အရာကိုလည်းမြတ်စွာဘုရားအသင်ပေးလိုက်တယ်အာဒီနဝတင်ညာခန္ဓာကိုယ်မှာယောဂဝေဒနာတွေဆိုတာသဘာဝပဲသဘာဝတရားစဉ်းစားတတ်အောင်လို့အဲ့ဒီအာဒီနဝတင်ညာကိုလည်းသင်ချားပေးလိုက်တယ်မဟာနာတင်ညာမကောင်းတဲ့အတွေးလူစရာလေးဟိုအတွေးကမကောင်းတဲ့အတွေးတွေးတတ်တယ်ဆိုပါလို့ကောင်းတဲ့အာယုံနဲ့တွေးလို့ရှိရင်ခံစားရတဲ့အတွေးတွေးမကောင်းတဲ့အာယုံနဲ့တွေးရင်မုန်းကြီးတဲ့အတွေးတွေးတယ်ဟုတ်လားမှန်ပါဗျာအဲ့ဒီအတွေးတွေကိုမကောင်းတဲ့အတွေးအပြစ်ရှိတဲ့အတွေးတွေကိုလက်မခံဘူးဆိုပြီးတော့မြတ်စွာဘုရားအပြစ်ရှိတဲ့တွေးနဲ့အပြစ်မရှိတဲ့အတွေ့ခွဲခြားပြီးတော့အဲ့ဒီမှာပဟာနာတင်ညာဆိုတာကိုလည်းဟောပြီးနောက်တစ်ခုဝိရာကတင်ညာဘဝကြီးတစ်ခုပေါ်မှာတတ်မဲ့ခုကိန်းဖို့និရောဓတင်ညာဘဝကြီးပေါ်မှာဒုက္ခတွေချုပ်ဆုံးဖို့ဆိုတာလေအဲ့ဒီအမှတ်တင်ညာတွေကိုလည်းမြတ်စွာဘုရားကသင်ကြားပြီးတော့ပေးလိုက်တယ်နောက်သဘောလောကီအနတ်ဘိရတတင်ညာလောကီတစ်ခုလုံးဟာပျော်စရာဆိုတာမရှိပါဘူးတကယ်စဉ်းစားကြည့်ရင်ပျော်စရာမရှိဘူးဆိုတော့အမှတ်တင်ညာကိုရအောင်ဘောဘောနီးကိုသင်ပေးလိုက်တယ်။နောက်တစ်ခုသဘာသင်္ခါရေတုအနိစ္စတင်ညာသင်္ခါရအလုံးဘာမှမမောစရာမရှိဘူးဆိုတော့အနေထားကိုလည်းသင်ပေးလိုက်တယ်။နောက်ဆုံးကျတော့အာနာပါနတတိဆိုတာထည့်ပြီးဟောပေးလိုက်တော့တင်ညာလေးနဲ့ကတော့၉ပါအနမနတတိနဲ့ပေါင်းလိုက်တဲ့အခါကျတော့10ခုသို့ဝင်ပေတင်ညာ10ပါလို့ညာရဖို့ကြည့်ပြီးကြည့်လို့ခေါ်တယ်နော်မှန်ပါဗျာအဲဒီဂိရိမန္တယဟန်နေဘောင်းတိုင်းမှာဖြစ်နေတဲ့အချိန်မှာရသော်ဘုရားကအနန္တဟောဒီတင်ညာ10ပါကမ္မထံတရားကိုသွားပြီးတော့ခေါ်လာတယ်ခေါ်မလို့ရှင်တရားနာပြီးတာနဲ့တကယ်နဲ့ဂိရိမန္တယဟန်နေကောင်းသွားလိမ့်မယ်အကျမ်းပါကိမန္တနာယဟန်ကဒီတရားတွေနားရင်နားရင်နဲ့သူစိတ်ကလေးကချိန်တတ်ပြီးတော့နေကောင်းသွားလိမ့်မယ်မြတ်စွာဘုရားကဲမြတ်စွာဘုရားမိရှိတဲ့အတိုင်းပဲရှန္နနာမထေရကအဲ့ဒီကိရိမန္တနာယဟန်စီကိုသွားပြီးတင်ညာ7ပါးတရားကိုအသေးစိတ်သွားဟောကြားလိုက်တာကိရိမန္တကနားရင်နားရင်နဲ့တရားလဲဆုံးရောသူတဏဝရှိတဲ့ယောဂဝိရဏပျောက်သွားတာပျောက်တာမှဆင်းရဲခဲမပါဘူးတခါလဲပျောက်တာတဲ့နော်ပါပါဘုရားတော့တခါလေးပြောက်သွားတယ်နောက်ထပ်မပေါ်အောင်ယောဂပြောက်သွားတယ်စေစားတဲ့အတောင်မလို့တော့ဒါနဲ့ psychotherapist เนาะ psychotherapy ပဲအေးခုခေတ် psychotherapy ဆိုတာအပိစကားပြောအောင်တော့ပြောနေတာဒီလိုဓမ္မဆိုင်ပါတာမဟုတ်ဘူးเนาะပါပါဘုရားအခုခေတ်နောက်နေတဲ့လူတွေက Buddhist psychotherapy ကိုတွေ့လို့ရှိရင်သူတို့ဘယ်တော့သဘောကျလဲဘုန်းကြီးတို့နေသလားနိုင်ငံဗိဓမ္မာသင်္ဌာန်နှစ်ဆက်သွားတော့ပြီးတော့ပို့ချပေးရှိ2004ကစပြီးတော့အဲ့မှာလာတဲ့ကျောင်းသူတွေဆိုတာလာတဲ့ပုဂ္ဂိုလ်တွေကဆက်တီယာထရစ်တွေပါတယ်ဆိုက်ကိုသာရာပစ်တွေပါတယ်ဒါကြိလို့တော့အဗိဓမ္မာဆိုတာဘုဒ္ဓစ်စိုက်ကိုလော်ဂျီကိုဆိုက်ကိုလို့ဆိုပြီးဆိုပြီးတော့ဒီဗိဓမ္မာတရားကိုလာပြီးတော့သင်ကြားအဲ့လမ်းပင်တဲ့မှာ psychotherapist တို့ psychiatrist တို့သူတို့လာကြတယ်လာပြီးတဲ့အခါကျတော့သင်္ကန်းပြီးဆုံးတဲ့အခါမှာသူတို့ feedback လို့ခေါ်တယ်သူတို့ရဲ့ချင်းချင်းချက်သူတို့ရဲ့ခံစားချက်တွေ feedback ကိုရေးပြီးတော့ပေးကြတယ်ပေါ့အဲ့ရေးပေးတဲ့အခါမှာ psychotherapist တို့ psychiatrist တို့ဆရာမကြီးတွေကပြောတော့ဆိုတော့အရှင်တရားဒီလာပြီးတော့ဘုရားရဲ့ဒီမှာကိုလာပြီးသင်ကြားပေးသည့်အတွက်ကြောင့်တပည့်တော်တို့အရင်သိထားတဲ့ psychology ရဲ့တွေးခေါ်တွေကြောင်းရမယ်ထင်ပါတယ်တဲ့ဆရာတော်ပေါ့ပေါ့ပြောတာကျတော့ဟုတ်လားမှန်ပါပါဘုရား Buddhist psychology နဲ့တို့ Western psychology ဒီနှစ်ခုကိုပေါင်းကူးပေးသည့်အတွက်ကြောင့်အရှင်မြတ်ကိုကျေးဇူးတင်ပါတယ်အဲတို့ဤစနစ်တွေဟာဘုရားဘာသာဤစနစ်နဲ့ပြန်ပြီးတော့တို့ညီနန်းကြီးလောရမယ်လို့ထင်ပါတယ်ဆိုတဲ့စကားသုံးလေးကိုသူတို့ထည့်ပြီးတော့ရေးထားတာကိုတွေ့ရတယ်ဆိုက်ကိုသာရာပစ်စကီက
အဲ့တော့မြတ်စွာဘုရားဘုန်းကြီးတို့အဲ့ဒီတုန်းကသင်တော့ကအဘိဓမ္မာပဲသင်တာဒီကလေးခေါ်တဲ့တရားမျိုးကိုခေါ်ပြလိုက်ရင်သူတို့သိသိချင်းပဲပေါ့ဒီကနေ့ခေါ်တဲ့တရားမျိုးကိုမဟုတ်ဘူးအဲ့ဒီတုန်းကစိတ်အကြောင်းစေတသိက်အကြောင်းရုပ်အကြောင်းလို့ဆိုတဲ့အဘိဓမ္မာတရားကိုခေါ်ပြတာပေါ့နော်အဲ့ဒါလည်းဒီမဲ့သူတို့ကအတော်ချိန်နှတ်သွားကဲဂိရိဗောနန္ဒယဟန်ကိုသင်ညာ7ပါးကမ္မဋ္ဌာန်းတရားကိုခေါ်လိုက်တယ်ကျမ်းဉာဏ်မှာဒီနဲ့ဒီဂိရိမန္တနာယဟန်ယောဂဝိရဏကြောက်ခဲပြီးတော့သွား။ဘာကြောင့်ဘယ်လိုလုပ်ကြောက်ခဲတာလဲ။ကဲနောက်တစ်ခုစဉ်းစားကြ။အာလုံးကြောက်ရတဲ့မေပတ္တာ။ပတ္တာစာနာလို့စာထဲမှာရေးတယ်။အရာထဲမှာတော့ပတ္တာစာယီလို့ပဲနာမည်ကြားရနော်။အဲဒီပတ္တာစာယီပဲခေါ်ခေါ်ပတ္တာစာနာပဲခေါ်ခေါ်အဲ့ဒီအမျိုးသမီးဟာတောကုံမတ္တကလို့ခေါ်တယ်။တောကကြောင့်ယူသွားတယ်။မှန်ပါပါ။စိတ်ကြောင့်ယူတယ်ပဲ။စိတ်ကြောင့်ယူလို့ရှိရင်စိတ်နဲ့ပဲပြန်ကူရမှာတော့။ခုထုံးကအိုက်တိုင်းခန္ဓာကိုယ်ကြီးမှာဒီမှာသူ့ရဲ့ခန္ဓာမှာဥဒုကြောင့်ဖြစ်တဲ့ယောဂနာ၊အာဟာရကြောင့်ဖြစ်တဲ့ယောဂနာ၊စိတ်ကြောင့်ဖြစ်တဲ့ယောဂနာ၊ကံကြောင့်ဖြစ်တဲ့ယောဂနာအဲ့ဒီအချိန်မှာအနေနဲ့မတတ်လို့ဖြစ်တဲ့ယောဂါလားဟောယောဂါတွေကအမျိုးမျိုးရှိတယ်အဲ့ဒီယောဂါအမျိုးမျိုးတွေမှာအနေထိုင်မတတ်လို့ဖြစ်တဲ့ယောဂါကအနေထိုင်ရှင်းမြင်ပေါ့ဥဒုကြောင့်ဖြစ်တဲ့ယောဂါကတော့ဥဒုကိုပြင်ပေးပေါ့အာဟာရကြောင့်ဖြစ်တဲ့ယောဂါကတော့အာဟာရကိုပြင်ပေးရမယ်ဒါသူကုထုံးတဲ့လူပဲဒါကသိဖို့ပဲလို့ရတယ်နော်ကံကြောင့်ဖြစ်တဲ့ယောဂါကြတော့ကံနဲ့ကုစားစိတ်ကြောင့်ဖြစ်တဲ့ယောဂါကြတော့စိတ်နဲ့ပဲပြန်ကုစားဟောစိတ်နဲ့ပြန်ကုစားအဲတော့စိတ်ကနဲ့စိတ်နဲ့ကံဆိုတာကတော့စွာအာကြီးမားတဲ့အရာနှစ်ခုပဲဥဒုလိုအာရတော့လည်းပဲစွာအာကြီးမားတဲ့အရာတွေပါပဲသို့သောစိတ်စွာအာနဲ့ကံစွာအာကပို့ပြီးတော့ကြီးမားချက်မြက်တယ်လို့ပြောအဲ့ဒီပတ္တာစာရဟတောကုံမတ္တကလမ်းမှာမိဖွားကနေမှာဒုက္ခကိုစဉ်းစားပြီးတော့ကိုယ်ကိုယ်တိုင်ခံစားကြည့်လိုက်ပေါ့နော်ခုခေတ်ပြောတာလို့ခံစားကြည့်ထားတယ်ဆိုတော့တကယ်ခံစားကြည့်သလားတော့မသိကိုယ့်ဘာကိုခံစားကြည့်ပတ္တာစာရီနေရာကိုကိုယ်ကဇတ်ဆောင်လုပ်ပြီးတော့ခံစားကြည့်သယုတ်ဆောင်ကြည့်ပေါ့တော်တယ်မှာပြီးဖွားမလို့လာတယ်မိုးရရတာရွာတယ်ဒုက္ခတွေကြီးကျယ်ရောက်နေတယ်ထင်းရှားတယ်ယောက်ျားတို့တဲ့လူကယောက်ျားအကုလာတယ်ကလေးပေါက်စားတွေပါလာနေတယ်ဩမိုးရီထဲမှာသွားပြီးတော့ထင်းရှားချင်းချိုးနဲ့လမ်းမှာမွေကြိုက်လို့ကတည်ရောအဲ့နာတယ်ပဲကတူတယောက်ချက်ကြံတော့မိုးရရလည်းကြွားလို့ကလေးလေးကိုအဲ့ဒါမိုးကိုယ်ကမိုးရွှဲပါလေကလေးလေးမိုးမရွှဲပါစေနဲ့ဆိုပြီးတော့ကလေးလေးပေါ်မှာဟောလာလေးပဲထောက်ပြီးတော့တညာလုံးကလေးလေးကိုအမိုးမော့ပြီးတော့ပေးထားကိစ္စဒုက္ခစဉ်းစားကြည့်တောကဒုက္ခကြီးကြရအဲ့ဒါနဲ့ကလေးပေါက်စားကလေးရောတောင်းနိုင်တဲ့အရွယ်လမ်းသားကလေးတယောက်ရောကလေးလေးချီကိုကလေးလေးလက်ဆွဲပြီးတော့လာတော့ညာရွာထားတဲ့ဘိုးရဲ့အရှိန်နဲ့အစိရာဝတိကြီးကြီးရဲ့ရေတွေကတတနေစီးနေတယ်။အဲ့ဒီတတနေစီးနေတဲ့ကြားထဲမှာဟိုကလေးလေးတစ်ဖက်ကိုသွားပြီးတော့ကိုယ့်ကလေးလေးဝိသိကာကကလေးလေးကိုဟိုဘက်ကန်းသွားဖို့နှစ်ယောက်စလုံးသွားလို့မရဘူးတယောက်တည်းကိုမနှဲချိန်ပြီးတော့ဟိုဘက်ရေစီးကတအားတန်တော့ဟိုဘက်ကိုကိုယ်ကလေးလေးကိုဟိုဘက်မှာချชาวีดีเวปแปลอะลาเยเลกองเนาะยောက်เนี่ยคาจ้ะတော့အဲ့ဒီကလေးလေးကနေတာရဲလေးဆိုတော့အပေါ်ကစွန်ဟတားတဲ့ပတ်ပြီးတော့ဆင်းလာပြီးအဲ့ဒီတုတ်ချီသွားအဲ့ဒီမှာဟေးဟေးနဲ့6ရင်းကနေဒီဘက်ကလေးကသူ့ခေါ်တယ်ထင်ပြီးရေထဲဆင်းလိုက်ပြောပါသွားကဲသူ့ဘာကြံတော့မောင်ချံတော့ဟော3ယောက်ရှိတာဂုံပြီလေမှန်ပါပါကိုယ်တိုင်ခံစားပြီးတော့ကြည့်လိုက်မယ်ဆိုရင်၃ယောက်ရှိတာကုန်သွားပြီလမ်းမှာယောက်ျားဆုံးသွားတယ်အခုရေထဲမှာကိုယ့်မျက်စိအောင်မှာကလေးနှစ်ယောက်ဟာလည်းကလေးတစ်ယောက်ကရေထဲညောသွားတယ်ကလေးတစ်ယောက်ဆုံးချီသွားတယ်ပြီးရ
အဲ့ဒီလိုဒုက္ခဖြစ်သွားတဲ့အခါမှာအာဟုလေးချမ်းနေသေးတယ်။ဒါကြောင့်မို့လို့သူစိတ်အတင်းထားတယ်။ဘာလို့လဲဆိုရင်အိမ်မှာအမေအဖေမောင်မေးတယောက်ချမ်းနေတယ်။အာဟုနဲ့တော့တာဝတိကြီးကျန်ခဲ့တယ်သူကတထေသမီတာဝတိကြီးရောက်တဲ့တာဝတိပြည်နာရောက်တဲ့အခါကျတော့လမ်းမှာလူတယောက်တွေ့မြို့ပြင်မှာပဲရှိသေးတယ်။စုံကန်းနဲ့ပေါ့သူကလည်းအိမ်ကထွက်လာတာကြားပြီလေ။ဆုံးသန်းကြည့်လေဘယ်ရက်ွက်ဘယ်လမ်းမှာနေတဲ့တထင်းကြီးတို့တထင်းကြော်တို့မောင်လေးတို့နေကောင်းကြလားလို့မေးတဲ့အခါကျတော့ခီးသွားပြီပုံပေါ်လေးကဘာဖြစ်လို့မေးတာလဲမမေးချင်နဲ့ညာဒေကြီးမွေးကြီးကြပြီတိုက်ပြိုကြလို့အဲ့ဒီတထင်းကြီးရောတထင်းကြော်ရောတထင်းရဲ့ตายရောသိတယ်ဟောက်နာမနှမ်းကြည့်မျိုးတလူလူနဲ့အဲ့ဒါသူတို့ကိုတကြိုးနေတာကြကြည့်တော့သူ့ဘဝမှာဘာမှမရှိတော့ကိုဝီအာဟုဆိုလို့တခုမှမရှိတော့ကပဒစာရိမမယူရင်ဘယ်သူယူစရာရှိအောင်မလို့နော်အဲ့ဒါတောကုံမတ္တကတောကအကြောင်းယူထွက်သွားအကုန်ယူသွားတဲ့အခါကျတော့အဝတ်တော်ဝယ်မှမသိတော့ဘူးဘာလို့လုံးတုံးဆိုရင်အဖေမတွေ့ဘူးလားအမေမတွေ့ဘူးလားနဲ့လိုက်ပြီးတော့မေးနေသူဘာလုပ်နေလဲဆိုတာသူ့ကိုယ်သူကိုမသိတော့ဝိတ္တဉ္ဇီလို့ခေါ်တယ်အမှတ်တရားလေးလောဝပြောက်သွားတယ်အယူမဘဝရောက်သွားရတယ်အဲ့ဒီအယူမဟာလည်းမြတ်စွာဘုရားနဲ့တွေ့လို့ဟောဒီဘုရားက psychotherapy နဲ့လုပ်ပေးလိုက်တာအယူပြောက်သွားတယ်နော်မှန်ပါပါဘုရားပြောက်ဘယ်လိုလုပ်တုံးဆိုရင်မြတ်စွာဘုရားစီမှာအခုလိုတရားပွဲမှာဝင်ချလာတယ်သူဘာလို့သူမသိတော့ဘုရားမှန်တယ်လေဝင်လာဝင်လာပြီးတော့ဘုရားရှင်ကသာဒီဘုလို့မေးဒီလူမေးအမေတွေ့ဘူးလားအဖေတွေ့ဘူးလားနဲ့မေးတယ်အဲ့လိုမေးတဲ့အခါကျတော့အဲမိနာလူရဲ့အဝတ်ကလေးတစ်ခုပြစ်ပေးတယ်ပေါ့အဲသူကတော့ဒီလိုမေးဉာဏ်ကနေဘုရားနာရောက်တော့ရက်ဆော့ဘုရားကအမတန်မှကြီးမားတဲ့ကရုဏာဓာတ်ကိုသူစီစိတ်လွတ်ပြီးတဲ့အခါကျတော့အေးတတိထားပါတတိထားပါလို့ပြောလိုက်တဲ့အချိန်လေးမှာတိပြံဝင်သွားတယ်အဲ့ဒီချိန်ကျမှဘေးကပြစ်ပေးလိုက်တဲ့အဝတ်ကလေးကိုပတ်ပြီးတော့ဖះရှိမှထိုင်ပြီးငိုလိုက်အဲ့ဒီချိန်မှငိုနိုင်တယ်နော်အရင်တော့မျက်ရည်တောင်မထွက်ဘူးရည်လိုရည်မောလိုမောနဲ့အဲ့ဒီလိုမျက်ရည်ကိုမထွက်နိုင်အောင်သူကတောကဖြစ်သွားတယ်မှန်ပါပါအဲ့တော့လောကမှာငိုနိုင်သေးတယ်ဆိုရင်လည်းတော်သေးတယ်လို့အောင်မယ်ဟုတ်တယ်လေမှန်ပါပါတချို့ဆိုပြောကြတယ်ပေါ့လားငိုချလိုက်ငိုချလိုက်တိုင်တော့ညာတယ်เนาะအဲငိုနိုင်နေရင်တော့လေးလေးငိုဖို့မငိုနိုင်တော့ဘူးရည်ပြီးဆိုရင်မလွယ်တော့ဘူးအဲ့ဒါအဲ့ဒီလိုပဒါစာရီတော့ဒုက္ခတွေရောက်ပြီးတော့ဘယ်လိုနည်းနဲ့အယူရောကပျောက်ပြီးတော့တကယ်ကိုဒိဋ္ဌံဣတရေယဝိနည်းဆောင်ထဲမှာတော့နံပါတ်1ဣတရေယလူရတဲ့ဒိက္ခုနီမကြီးဖြစ်ပြီးတော့သွားတာလေအမှန်ကြီးမယ်ဆိုရင်မြတ်စွာဘုရားရဲ့ psychotherapy ဆိုတာတိတ်ပြီးတော့စွန့်ချက်တယ်လို့ပြောရမှာပဲเนาะမှန်ပါဗျာဒါရင်းနဲ့ပတ်သက်ပြီးခွန်ကြီးတို့တနေ့ကကမ္ဘောဒီးယားလူမျိုးဩစတြေးလျနိုင်ငံမှာနေတဲ့ကမ္ဘောဒီးယားလူမျိုးပမောက္ခတယောက်သူနာမည်ကဒေါက်တာသက်သောင်းနဲ့ပမာစကားနဲ့ဆိုဒေါက်တာသက်ထောင်းလို့ပေါင်းမိတာအဲ့သူရေးထားဒေါက်တာသက်သွန်ဆိုတဲ့ကမ္ဘောဒီးယားပမောက္ခတရားဘုန်းကြီးတို့ကြီးကြီးဆိုင်ရာဒီတော့ရဗုဒ္ဓသာသနာပြုတဲ့သူရောက်လာတဲ့ချိန်တောင်းနဲ့တွေ့ကျင်တဲ့ဆရာတော်တွေနဲ့တွေ့ပြီးတော့သူမတိရနေကျင်တယ်ပေါ့ဘုန်းကြီးတို့ချိန်ချင်းပြေးလိုက်တဲ့အခါရောက်လာရောက်လာတဲ့အခါသူဘာတွေမေးတော့လို့ဆိုလို့ရှိအခုပြောတဲ့ဘုရားစဆိုင်ကောလိုဂျီနေနဲ့ပဒါစာပြီးအယူပြောက်သွားတာဘာကြောင့်ပြောက်တာလဲသူစဉ်းစားလို့မရနောက်ရှင်မကတ္တဗာတို့ရှင်မမောကလန်တို့မြတ်စွာဘုရားတို့ဘုဆင်ခွန်ပါးနာရာနဲ့ယောဂပြောက်တာဘာဖြစ်လို့ပြောက်တာဘယ်လိုနည်းနဲ့ဆက်သွယ်ပြီးတော့ပြောက်တာလဲခိရိမာနန္ဒယဟံပညာဆေဘာတရားနာလိုက်တာနဲ့ယောဂပြောက်သွားတယ်လို့ဆိုတယ်ဘာဖြစ်လို့ပြောက်တာလဲသူမေးတဲ့မေးပေါ့အဲ့တော့ဘုန်းကြီးတို့ကဗာဖြေပေးလိုက်တော့ဆိုလို့ရှိရင်ဒီ
ယောဂဖြစ်နေတယ်ဆိုတဲ့နေရာမှာလို့တချို့ကစိတ်ကြောင့်ဖြစ်တာလည်းရှိပေါ့ဥဒုကြောင့်ဖြစ်တာလည်းရှိတယ်အာဟာရကြောင့်လည်းဖြစ်တာရှိတယ်အဲ့ဒီမှာယသောဗျာတို့ရှင်မောဂလန်တို့ရှင်မတ္တပတို့ဆိုတာတကယ်ယန္တာကြီးကြီးစိတ်ကြောင့်ဖြစ်တဲ့ယောဂတော့ဖြစ်နိုင်တယ်သူတို့ဟုတ်တယ်မဟုတ်လားသူတို့စိတ်ကယောဂဖြစ်เสียအကြောင်းမရှိသူတို့ဥဒုတို့ဘာလို့ကြောင့်တော့ဖြစ်နိုင်တယ်ဥဒုကြောင့်ဖြစ်တဲ့ယုတ်တွေကိုအကြောင်းပြုပြီးတော့အကြမ်းမမှဖြစ်လာအဲ့ဒါကိုဥဒုကြောင့်ဥဒုတွေပို့ပြီးတော့ပါဝါရှိတာစိတ်စိတ်တို့ကံတို့ကပို့ပြီးပါဝါရှိတယ် mental power ဆိုပို့ကြီးတယ်နော်ဥဒုကြောင့်ယောဂဖြစ်ပြီးတော့ခန္ဓာကိုယ်ထဲမှာယောဂဖြစ်နေတယ်ယောဂဖြစ်နေတော့ဥရုကြောင့်ဖြစ်တဲ့ဆိုတာဥရုကိုပြင်လို့ရှိရင်ရနိုင်တယ်ဆိုဥရုကမွေးဖွားပြီးတဲ့ယောဂါကြတော့ဥရုနဲ့ပြင်လို့မရသေးဘူးဟုတ်ကဲ့မှန်ပါဗျာနောက်ထပ်မဖြစ်အောင်သာဥရုကိုပြင်လို့ရတာဥရုကြောင့်ဖြစ်လာတဲ့ယောဂါကြတော့ဒီယောဂါဖြစ်ပြီးနေပြီအဲ့ဒါကြတော့ဗာနဲ့ကုစားတော့စိတ်နဲ့ကုစားတာလေယသောဗျာဘုဇင်ခုနှစ်ပါးတရားကိုခေါ်လိုက်လို့ရှင်သာရှင်မောကလန်တို့ရှင်မာကတ္တဝါတို့ကဘုဇင်ခန္ဓာပါနာရင်နာရင်နဲ့မြတ်စွာဘုရားရဲ့တတိတံဘုဇင်ကိုခေါ်ကတ္တဝါခေါ်မောကလန်နာနဲ့ဒီလိုခေါ်လိုက်တဲ့အချိန်လေးမှာတကယ်ကိုဘုဇင်ကိုတတိယပြီသူတို့ထဲမှာတတိဆွမ်းအားတွေတက်တာတခါတမာရိတံဘုဇင်ကိုဝိရိယတံဘုဇင်ကိုပိဋိတံဘုဇင်ကိုပတ္တိတံဘုဇင်ကိုဥပေက္ခတံဘုဇင်ကိုဒါတွေခေါ်လိုက်တာနဲ့မြတ်စွာဘုရားရဲ့ခေါ်လိုက်တဲ့တရားကိုနိုင်နိုင်နဲ့သူတို့စိတ်ထဲမှာခါတယ်ပိဋိတံဘုဇင်ကောဆိုပိဋိတိဖြစ်သွားတယ်မှန်ပါပါဘုရားဟောပန္တရိတံဘုဇင်ကောဆိုဒီကိုယ်လုံးငြိမ်းချမ်းသွားအဲ့ဒီလိုစိတ်ဓာတ်ရဲ့ဆွာအားတွေကနိုင်နိုင်နဲ့အပြည့်အဝရလိုက်တဲ့အခါကျခုနကဥပ္ပယောင်ဖြစ်တဲ့ယောဂကကြောက်ထွက်သွားတယ်မှန်ပါဘယ်လိုကြောက်တော့လို့ဆိုတော့စိတ်ဖြစ်တိုင်းဖြစ်တိုင်းစိတ်ဒီရုပ်တစ်ခုကိုဝေးဖွာပေးတယ်စိတ်တစားရုပ်လို့ခေါ်တယ်မှန်ပါပါမှန်ပါဟုတ်လားမေတ္တာဘောနောမိုင်ဘောနောမိုင်စိတ်ကနေပြီးတော့ကြီးလင်းအေးမြတဲ့စိတ်ကငွေထွက်လိုက်တဲ့ရုပ်ကလေးဟာကြီးလင်းအေးမြလာပြီးမကောင်းတဲ့အခါလေးနဲ့အစားထိုးသွားခန္ဓာကဥပ္ပိယောင်ဖြစ်တဲ့မကောင်းတဲ့ရုပ်တွေကိုတွန်းထုတ်လိုက်တော့တွန်းထုတ်လိုက်တဲ့အခါကျတော့ကြီးလင်းအေးမြတဲ့စိတ်ကနေငွေဖွားပေးလိုက်တဲ့ရုပ်ကလေးတွေဟာတကယ်ကိုကြီးလင်းအေးမြပြီးမကောင်းတဲ့ရုပ်တွေနဲ့အစားထိုးလဲလိုက်တဲ့အခါကျကြမ်းမာသွားတာပေါ့မကြမ်းပါတဲ့ယုတ်တွေကိုကြမ်းပါတဲ့ယုတ်တွေနဲ့စားထုတ်သွားတာမကြမ်းပါတဲ့ယုတ်တွေထပ်တလဲလဲလာလို့မရဘူးစောစောကတော့ဥရုကြောင့်ဖြစ်တဲ့ယုတ်တွေဒီယုတ်တစ်ခုပြတ်သွားရင်နောက်ထပ်ဥရုကြောင့်ဖြစ်တဲ့မကောင်းတဲ့ယုတ်ကဝင်လာတယ်နောက်ထပ်မကောင်းတဲ့ယုတ်ကဝင်လာဟောစိတ်ဆွမ်းအားနဲ့ပီတိတွေပတ္တတိတွေဖြစ်လိုက်တဲ့အခါကျတော့အဲ့ဒီယုတ်တွေရဲ့အင်အားမျိုးမိန်သွားပြီးတော့စိတ်ကြောင့်ဖြစ်တဲ့ယုတ်တွေကနေပြီးတော့တွန်းခေလိုက်တာကျောင်းကပြောင်းသွားတယ်ပဒါစာရီယောဂပြောက်တာလည်းပဲဒီတိုင်းပဲလို့ယသောဗျာကပထမစိတ်သက်သာရာရအောင်စိုက်ကိုသာရမီလုပ်ပေးတယ်။မလုပ်ပေးလို့ဆိုတယ်။ तू ကပြောတာကို तू မေသေးသွားပြီ၊ तू ဖေသေးသွားပြီ၊ तू မောင်မေသေးသွားပြီ၊ तू ယောက်ျားလည်းဆုံးသွားပြီ၊ तू ကလေးနှစ်ယောက်လည်းသေးပြီ။ဟောဒါပဲ तू ပြောနေတာဆိုတော့ယသောဗျာပြောတယ်။အေးဒီဟုတ်မင်းမာတာအမေသေးတာလားအဖေသေးတာလားဟုတ်လားမောင်သေးတာလားသားသေးတာလားယောက်ျားသေးတာလားမေးကြည့်လိုက်တော့ကမ္ဘာလောကမှာလူတိုင်းလူတိုင်းကဒါတွေရှိနေတာပဲဒါကကမ္မဓမ္မောနိကနိကမ္မဓမ္မောမြို့တိုင်းရွာတိုင်းနေတိုင်းနိုင်ငံတိုင်းရဲ့သဘာဝကြီးပဲတယောက်တည်းသေးတာမဟုတ်ဘူးအခုလိုသေလို့ငိုရတဲ့မျက်ရည်ကဟောဒီပင်လေတဲ့ကရည်ရဲတဲ့တောင်များသေးတယ်လို့အနမတေကဒုဇနာနဲ့တရားချလိုက်တဲ့အခါကျစိတ်ကတက်တာသွားတယ်နည်းနည်းလူဆိုတာကအဖို့ရလို့ရှိရင်တက်တာပဲကိုတယောက်တည်းကျစိတ်မိတ်ခံရတယ်ဟုတ်တယ်မဟုတ်ပါဘူးလူဆိုတာအဲ့ဒါကြောင့်မို့လို့ဖော်ရှာရတာနည်းဖော်လေးနဲ့ဆိုလို့ရှိရင်တက်တာဒုက္ခကိုအဲ့ဒါညှက်ခံတယ်ပေါ့ကိုတယောက်တည်းဆိုရင်လက်ခံတယ်ပေါ့အေးအဲ့လိုမြတ်စွာဘုရားကတဘာဝတရားကြီးလောကတစ်ခုလုံးမှာရှိတဲ့အကြောင်းအရာတွေကိုမြတ်စွာဘုရားဟောလိုက်တဲ့ကစိတ်သက်သာသွားအဲ့ဒီစိတ်သက်သာသွားတဲ့အချိန်လေးကြာတော့မှ
တရားဓမ္မကိုဟောပြောလိုက်တော့အသိဉာဏ်ကြီးကရှင်းလာတဲ့အခါခန္ဓာကမူးနေတဲ့နှလုံးသားမှာအေးသွားတယ်။ဒါဆိုတရားနာရင်ခန္ဓာကတော့တောကကမွေးထုတ်တဲ့ရုပ်ပဲရှိတယ်လေ။ရုပ်ကစိတ်ကိုမွေးတယ်ဆိုတာစိတ်ဖြစ်ဖြစ်ချင်းစိတ်ကရုပ်ကိုမွေးတယ်ဆိုတာစိတ်ဖြစ်ဖြစ်ချင်းရုပ်ကပေါ်လာ။ကြည့်ဒေါသဖြစ်တဲ့ဒေါသကနေပြီးတော့မွေးထုတ်လိုက်တဲ့ရုပ်ဟာမဲ့ထွက်တာ။အဲ့စိတ်ဆိုးလိုက်ရင်ညနေကျော်တင်းသွားပြီမဲ့သွားပြီဟောဒါစိတ်ဆိုးတယ်အဲ့ဒါချက်ချင်းမွေးထုတ်တယ်ချက်ချင်းမွေးထုတ်တယ်ဒေါသကံနေပြီးမွေးထုတ်လိုက်ရင်အယုံဆိုးသွားပြီဟောအဲ့ဒါလိုပဲအခုပီတိလိုပန္နတိလိုကောင်းတဲ့စိတ်တွေကလည်းမွေးထုတ်လိုက်တဲ့အခါကျတော့ကောင်းတဲ့ရုပ်ကလေးတွေဖြစ်လာနှလုံးလေးအေးချမ်းသွားတယ်စိတ်တွေငြိမ်းချမ်းသွားတယ်ပူပန္နတိမရှိတော့ဘူးပဒါစာရိယစိတ်ကလေးငြိမ်းချမ်းသွားတဲ့အခါကျတော့သဘာဝတရားစင်ရင်စဉ်းစားတတ်လာတယ်။အမှန်တရားကိုသိလာတယ်ငြိမ်းချမ်းသွားတယ်တောကကြီးပြောက်သွားတယ်။တောကကြောင့်ထုတ်တဲ့ရုပ်လည်းမရှိတော့ဘူး။ရုပ်လည်းကြီးလာတယ်စိတ်လည်းကြီးလာတယ်။ဒီနည်းနဲ့ပြောက်သွားတာပါလို့ဒီမာတန္တယဟန်တင်ညာဆယ်ဝန်းနိုင်ယောဂပြောက်တယ်ဆိုတာလည်းအဲ့ဒါပဲလို့ခေါ်နေတဲ့အချိန်မှာတရားကနောက်ကနေလိုက်ပြီးတော့ရှင်းနေတာ။ကြည့်ရင်မြတ်စွာဘုရားလက်ထက်တမတရားနာရင်ဒေသနာဝတ္တနေတော့သတုရတိတိသဟတာတိပါဏသဟတာတိသောတပတ္တိဖလံသစ္စိမကန္တုဆိုပြီးတော့လေဒေသနာအဆုံးမှာလေ7000လောက်သောတတ္တဝါတွေသောတပတ်ဖြစ်ကြတယ်လို့ဒီလိုဟာမျိုးတွေခဏခဏတွေ့တယ်မှန်လားမှန်ပါဗျာအဲ့ဒါတော့ဒီလိုသောတပတ်ဖြစ်လို့ဆိုရင်တရားနာရင်တရားသဘောကိုစိုက်ရင်းကနေကိုယ်ခန္ဓာကိုအာရုံပြုပြီးတော့အော်ဟုတ်တယ်ပါလားဟုတ်တာပါလားလို့ခန္ဓာကိုယ်နဲ့ apply လုပ်ပြီးနာသေးတဲ့ကြောင့်ကျင့်ပြီးသားဖြစ်တယ်မှန်ပါပါတရားကျင့်တယ်ဆိုတာနာရင်းနဲ့ကျင့်ပြီးသားဖြစ်သွားတယ်ပြီးလို့ရှိရင်ဟုတ်ကဲ့မှန်ပါပါဒါဉာဏ်ရဲ့ကိစ္စဉာဏ်ရဲ့ကိစ္စဆိုတာအမြဲတမ်းဉာဏ်နဲ့အသိဉာဏ်ဆိုတာအလုံးဉာဏ်နဲ့ဒါကြောင့်မလို့တရားနာတဲ့အခါမှာသူကစိတ်ဆိုင်ပြီးတော့ကိုယ်တန်တန်မှာ apply လုပ်ပြီးတော့နာဖို့အရေးကြီးတယ်ဗောမှန်ပါပါဘုရားအဲ့ဒီလိုနာလို့ရှင်တရားထဲမှာစိတ်ဆိုင်နေပြီးအတွက်ကြောင့်စိတ်ကလည်းငြိမ့်နေငြိမ့်နေသည့်စိတ်ကဖြစ်ပေါ်လာတဲ့ရုပ်ကလေးတွေကလည်းငြိမ့်နေတဲ့ရုပ်တွေဖြစ်လာပါဘူးငြိမ့်နေတဲ့ရုပ်တွေဖြစ်ပြီးတော့စိတ်နှလုံးမှာအေးချမ်းပြီးတော့အသိဉာဏ်ကြီးကဖွင့်ပြိုးလာဆက်ဆံမှုကအဲ့ဒါလို့ရှိတယ်ရုပ်နဲ့နာနဲ့ဟာ mutual relation တစ်ခုနဲ့တစ်ခုအပြန်အလှန်ဆက်သွယ်ပြီးတော့နေတယ်လို့ဘုန်းကြီးတို့အဲ့ဒါကိုရှင်းပြလိုက်တဲ့အခါကျတော့အဲ့ဒီဒေါက်တာတက်သွန်ဟာအလုံးကိုဝမ်းမြောက်ဝမ်းသာဖြည့်ပြီးတော့သူ့ကိုစာအုပ်ဗိဓမ္မာစာအုပ်လေးတွေလက်ဆောင်ပေးတဲ့အခါကျတော့အာရပါယာစာအုပ်တွေရောလက်ရောဆွဲပြီးသူ့ကောင်းမွန်တင်တာတွေ့ကြရတယ်။မှန်ပါပါဘုရား။တိတ်ကျဉ်တတ်သွားတယ်ပေါ့။အဲသူရင်တော့မသိဘူးတဲ့ဒီလိုဘာဖြစ်လို့ယောဂကြောင်းမှမသိဘူး။အဲဒီလိုဆက်ဆက်မှုရှိတယ်လို့ဆိုတာကိုရှင်းပြအဲဂျာမနီတော်တော့ကလည်းပဲဂျာမနီကမေကတာဆိုတာတွေ့ကြရပူပေးတယ်ဒီလိုပဲသူကတော့သူ့အမျိုးသားတည်သွားလို့ပဒါစာရီဖြစ်တာသူ့အမျိုးသားဓာတ်ပုံလေးရဲ့ပန်းခြင်းလေးရဲ့ဘုန်းကြီးတို့အဲ့ဒီဖရန့်ဖတ်မှာဖရန့်ဖတ်နာကဖရန့်ဖတ်မျိုးထဲမှာဖတ်ဘူးဆိုတဲ့ဘီယန်နဘုန်းကြီးကြောင့်အဲ့ရလာပြီးတော့တွေ့ကျင်တယ်ခွင့်တောင်းတယ်ခွင့်တောင်းတော့ကအချိန်တက်မှတ်ပြီးတော့ပြီးတော့ညနေကျတော့ပန်းကျင်းလေးနဲ့ဓာတ်ပုံလေးနဲ့ရောက်လာရောက်လာပြီးတော့မျက်ရည်နဲ့တော့အဲ့ဒါကဂျာမနီရဲ့ပေပတာမျက်ရည်လေးနဲ့လာတယ်မျက်ရည်လေးနဲ့လာပြီးတော့ဓာတ်ပုံလေးပြဒါတော့အဲ့ဒါ3လလောက်ကတယောက်ကျန်ဆုံးသွားတယ်တဲ့သူ့ပုံမှာအမှန်ကောင်းတဲ့ပုံဒီလိုရောင်ကြမ်းမျိုးသူတို့ဆုံးဖို့ဆိုအောင်ခဲရနေပုံသိကောင်းတဲ့ဗာညာနဲ့ပြောပြီးတော့အဲ့ဒီမှာသူအားနဲ့ဘယ်လိုမှနေလို့ထိုင်လို့မရဘူးတဲ့သူကသူတတ်တယ်ဟုတ်အချိန်ချင်းကြိုးစားမိတယ်စိတ်ကူးမိတယ်ပေါ့တတ်တယ်ချင်တယ်ဆိုတော့လည်းဘုန်းကြီးလည်းမြတ်စွာဘုရားစီကနေယူပြီးတော့ဧဘာဝမင်းတို့ခံပတ်မှာလူကြီးဘယ်လောက်ရှိလဲအဲ့ဒီလူကြီးရှိတဲ့ထဲမှာအဲဂျာမနီမှာလူကြီးဘယ်လောက်ရှိလဲတနေ့တနေ့လူတွေဘယ်ရောက်သေးသလဲအဲ့တော့ကမ္ဘာလောကကြီးမှာလူကြီးဘယ်လောက်ရှိသလဲတနေ့တနေ့ဘယ်လောက်သေးသလဲလို့
tu me me ya ni na me ya jadi apa dia mah mau dah tu dia ini dia ni jangan apa tu tu sejuta ya ambio jauh ni mana dua kata orang lah orang tu sekarang dia jauh jauh ni orang tu yang mana yang ada hobi media ni dia ngoli di belakang belum apa ni ngoli di belakang macam sahaja tu. ตัวเมียผมไม่รู้เหมือนกันแต่เนาะกว่าด้วยมาบ่รู้ลูกตัวกูก็ว่าละมาลูกด้วยไหนเนี่ยดีนั่นนี่สิเนี่ยสุดแม้ตัวตัวจ้าไอ้จ้าเนี่ยเนี่ยนี่น่ะดีเสียละด้วยไหนเนี่ยดีนั่นสิตะไกลาสิเด้อรู้สิมามีกูตัวกองกูลบกูตัวกองกูลบอยู่เนี่ยเว้ยเนี่ยเว้ยพี่เอามีสุดจองบัวเสด็จด้วยเนี่ยดิรู้สิมาสุดจองเนี่ยละแง่พี่เองจองตะไคลเนี่ยสุดจองเนาะ อะไรสุดท้ายนี่เดียวเปล่าเลยแต่ดูเป็นตัวจ้าบ้างตัวจ้าวีนอะไรบ้างแต่เกิดเช่นไหนนะเช่นไหนเนี่ยตัวนี้สอบยาพอได้เลยตัดได้ดีได้สาได้ปัญญาได้อะไรเรียนอยู่นี่ดูรู้สิ่งพิเศษบ้างมาดูเช่นไหนเนี่ยไม่สุดท้ายเนี่ยไม่เช่นมาไม่อะไรก็เปลี่ยนด้วยเสียงดีได้สิ่ง แต่ชาติกองเราเนี่ยเมื่อตัดดีเนี่ยดูกับมุกดอกบูรุษจริงนะตอนนี้ยาจะรอบีร์มาเต้นนั่นต้องลาบีร์เตะเตะที่อะไรล้านนาเลยมาเป็นไอ้มาเยี่ยยี่วันนี้ต้องบีบอ่ะเออเอาน่ะเดี๋ยวไปใช้กุฏิรับบีเบลีแต่บุรุษยังสอนยังจะยาร์มาบุรุษยังนี่ได้ไหมดอกข้ามาดีดูดอกข้าพเชนี่เด็กบุรุษยังยังสอนสิ่งนั้นไหม เอ้ยแล้วจะมึงรู้อะกูดีกันนี่บางคนเนี่ยนะรู้สบายใช่ไหมเช่นนั้นกูไม่รีบเพราะว่ามองว่าอย่างนี้กูไม่รู้เช่นไงกูน้องมาสิ่งนั้นพอมาดูสีเวลาละกันที่ย้อนกลับย้อนคู่สามเนาะย้อนกลับคู่สามสี่สามอ่ะ นักุลาปิดะเด็กอาจีเนี่ยนักุลาปิดะนักุลามาดะเด็กมาอีโร่จังตีบูจ่าอะไรนักุลาเย่อเมเน่นักุลาเย่อเพ่ตัวเราเป็นมันดีรู้สูรุษีเป็นขันตันตุตุมาราคีรามิโอส์อะไรมันดีจ้าเนี่ยสอบยังไงอันนี้มิโอยาวลาบิโอเป็นตั้งกันแล้วลูกขอเร พี่แม่พี่ทารันโตจีเดมันเห็นตรงนี้เอริเชมานักกุลาปิดาลูกสุดเด็กกายเยี่ยมจะมาหมาบเช็ดตัวเต็มดอกมันจีจ่าเอวเอวยาเต็มโอเรียเอวยาหอมเดียวเอวมันก็ทำแบบเช็ดอ๋อนักกุลามาดาเอเชมาตัวสักคู่ตระฟีหูต้องมาด่าเสียที่ต้องดังเนาะ แต่กูรับไปดูตัวลูกคอเองกูดูมาป่ะสักครั้งนี้ก็เองกูดูอันนี้เด็กมาเยอะตัวเด็กอายุนี้มันก็มีแรงขันเยอะป่ะเดี๋ยวเราสอบนานามาทายวิโรเช่นเนี่ยจะมาดูเงี้ยกว่าวิโรมันตีวันเนี่ยตัวจ่าวิโรมันตีวันเนี่ยรู้เยอะอ๋อตัวจ่าวิตีระมันก็มูเรตัวจ่าเนี่ยตีระมันก็มู ยาสอบยาโกรธงานอะไรแบบมีชิมว่ามูเรกเกย์ชิมชาเนี่ยสุรุราเราตัวเสียชาเราเดียวนะเสียไม่ชาไม่ชี้เนี่ยเราเดียวนะเนาะตัวเดียวเราเนี่ยก้องเดียวเราปมไม่ชี้อยู่ตัวเนาะเนี่ยก้องเดียวเราปมไม่ชี้เช่นตีลุลุจุดตีสวยเด็กเราอยู่เช่นเดียวเราฮะตัวบอกมาบ้ามาเราตัวจางเงี้ยกวยปีเราแบบปูเนี่ยเราเดียวนะตัวเนาะ เราเองก็สั่งเช่นเสียงมาบ้ามาปูเนี่ยกูเดียร์นี่กูนั่งลงด้วยมีอีชั้นยันนี่รูปเยอะขนาดปะอ๋อเสียงอ้อมไม่ได้เลยเจ้ามาอีกเลี้ยงกูงานไม่ใช่เนาะดูนักกุลามาดามเด็กมาอีกเลี้ยงกูช่วยในมามาหกูดูไอ้น้องเองก็สั่งเช่นเดียวกันมามาหกูดูเสียงอ้อมไม่ได้เลยไอ้ลูกมาอ้อมไม่ได้เจ้ามา ชีกังว่าเว้นแต่เด็ดเนาะชีกังว่าเยอะแต่เด็ดเองเรื่องจะกันลงมาอุตุจันเจนเนี่ยเอร่าเนี่ยกลีริชไม่ว่าเลยลูกจะลูกเยอะเนาะ
မပူပါနဲ့နောက်တစ်ခုရှင်အားစဉ်းစားလိုက်မယ်ငါတည်သွားလို့ရှိရင်နှစ်ခုလမတာဟာနောက်အိမ်တော်များပြုတ်သွားမှာလို့သူစဉ်းစားတယ်တော့ဒါလည်းမပူပါနဲ့တဲ့ရှင်နဲ့ဂျမနဲ့အတိဆုံးပဲတဲ့ဂျမတို့က16နှစ်ရှိပြီတဲ့ဂျမစရိယတိတ်္ခာဘုကိုစောက်တည်တာအစားထဲမှာဒီတိုင်းပါပါတယ်နော်ပါပါဘုရားနောက်တစ်ခုကျတော့ရှင်ဟာတွေ့ပြီးကောင်းတွေ့ပြီးလိမ့်မယ်တဲ့ငါမရှိတဲ့နောက်ဆိုလို့ရှင်ငကုလမာတာဒကမာကြီးဟာကြောင်းသွားပြီးတော့ဘုရားကူတရားနာလုံးဝမဟုတ်ပါဘူးလို့ရှင်ရဲ့ရှင်စဉ်းစားပြီးကောင်းစဉ်းစားလိမ့်မယ်တဲ့ရှင်မရှိရင်ဂျမ900တောင်းမယ်ဟောတော်မပူနဲ့တဲ့သူကမပူနဲ့ပြောတာပဲခေါင်းနော်မပူနဲ့အော်နောက်တစ်ခုကဒီသုံးခုပြောပြရတဲ့အခါကျနောက်တစ်ခုကရှင်ကထင်ကောင်းထင်နေမယ်တဲ့ကျမဟာဒီရှင်မရှိတဲ့နောက်ကြလို့ရှင်ကိုကျင့်တရားတွေနဲ့ပြည့်ဝမှာမဟုတ်ဘူးသီလကိုစောင့်တည်မှာမဟုတ်ဘူးသူကစောင့်နေမှာမဟုတ်ဘူးလို့အောင်းမေမကောင်းအောင်းမေမိနေတယ်တဲ့။ဘာလို့ကိုဦးရဲ့ဂျမဒီရသော်ဘုရားရဲ့တပည့်မတွေဥပတိကမတွေထဲမှာတိလအရှိဆုံးပုဂ္ဂိုလ်တွေထဲမှာဂျမအစဉ်ဝင်ပါလေ။မယုံရင်တရားတော်မေးကြည့်တယ်ဟော။ဒီနေရာတက်ဓာလိပါသိတဲ့သူကနော်။မှန်ပါပါဗျာ။နောက်တစ်ခုကရှင်ကအောင်းမေကောင်းအောင်းမေမိနေတယ်တဲ့။ငါသိသွားလို့ရှင်ဒကုလမာတာတကယ်ပါကြီးဟာတမထကျင့်စဉ်နဲ့တမာတိစွမ်းအားရရတော့မှာမဟုတ်ဘူးလို့အောင်းမေကောင်းအောင်းမေလိုက်နေကျမကတမာတိစွမ်းအားချက်ချက်မြက်မြက်ရထားပြီးလူဖြစ်သွားတယ်မယုံရင်ဘုရားတော်မေးကြည့်ပါတဲ့ဟောနောက်ဆုံးတစ်ခုပြောတာကတော့ရှင်ကအောင်းမေမိကောင်းအောင်းမေလိုက်မယ်ငါသိသွားတဲ့အခါကျလို့ရှိရင်ဒကုလမန္တာတကယ်ပါကြီးဟာသာသနာမှာထောက်တည်ရာတို့တက်တာရာတို့သူရအောင်မှာမဟုတ်သေးဘူးလို့ထင်ကောင်းထင်လိုက်တယ်သူပြောလိုက်ကြတော့ကျမသောတာပန်မှာအားတဲ့အဲ့ဒီချိန်တော့ကနော်သာသနာမှာရင်းရင်းဝန်းဝန်းနဲ့ထောက်ပြရာယာပိတာပုဂ္ဂိုလ်ဖြစ်ပါလေဒီအတွက်လည်းမကူပါနဲ့ရှင်စိတ်ချမ်းသာတတ်တာလေးနေပါကျမတို့အတွက်ဘာမှမကူနဲ့အားလုံးကစိတ်ချရစိတ်မယ်လို့ဒီလိုပြောလိုက်တဲ့အခါကျတော့တခါကြီးနေကောင်းသွားတယ်မှန်ပါပါပါအဲ့ဒီသောတာမှာတခါကြီးနေကောင်းသွားတယ်တဲ့ဆောင်ရေးကောင်းသွားတယ်เนาะလမ်းလမ်းဆန်းဆန်းပြင်းပြီးယောဂဝိရဏတွေပျောက်ပြီးတော့တကယ်လည်းကျန်းမာသွားတယ်ဒါငကုလမန္တာငကုလပိတုတုတ်တံမှာဒီတိုင်းပဲပါတယ်တိတာလည်းပဲစိုက်ကိုတရပိစ်ဒီတုတ်ကခွန်ကြီးဟောလို့ရင်ကဒီတုတ်ကလေးဟောမလို့ပါအဲ့တော့အေးတရားချက်ကြည့်ပြီးတော့ရှင်ပြိဿတို့ဒီငကုလမန္တာဒကမာကြီးဒီမိမိရဲ့အိမ်သားအပေါ်မှာအာဘိစကားပြောကြပြီးတော့ယောဂဝိရဏပျောက်အောင်စိတ်နဲ့ကုစားပေးတာဟာဘုရားမြတ်စွာရဲ့စာပေထဲမှာတကယ်ကိုမှတ်တမ်းရှိပါတယ်။အေးဒါကြောင့်မလို့ဘယ်နည်းနဲ့ပဲဖြစ်ဖြစ်ဒီတရားဓမ္မရဲ့တရားဓမ္မကိုအာရုံပြုပြီးတော့ကျင့်လို့ရတဲ့စိတ်ဆွမ်းအားတွေကယောဂကိုကုစားနိုင်ပါတယ်။ဒါကိုပဲဘုရားစစ်ဆိုင်ကိုတရားဖြူလို့ခေါ်လို့ရပါတယ်။ဒါကြောင့်မူတရားချက်ကသူရတဲ့ပြိတ္တတို့သည်ဘဝတန်မြာကြုံတွေ့လာတဲ့အခါမှာလူတိုင်းလူတိုင်းအာယောဂဝိရဏဆိုတာဖြစ်တတ်တယ်။ဖြစ်လာတဲ့အခါကျလို့ရှိရင်ဆေးကြည့်ရဲ့အာမကိုပဲနဲ့ဟောဒီဓမ္မစွမ်းအားလေးတွေကိုလည်းအာကိုပြီးတော့ယောဂဝိရဏပျောက်ပြီးသက်ရှိကျမ်းမာစိတ်ချမ်းသာလေးလူရဆန္ဒပြကြပါစေလို့ဘုန်းကြီးကဆုတောင်းပါတယ်။အလုံးပြည့်ချက်ကသူတို့ပြိဿတို့ဒီဘုရားရဲ့ psychotherapy နည်းကိုအသုံးပြု၍ကျန်းမာချမ်းသာကြပါစေကုန်သတည်းအာမေန်ပြန်ပြန်တော့ရသတ္တဝါများစွာသောမပြံဝိညာဉ်ကြပါစေ
จันทร์โงงาพยันโงงาพยันนิจันจะวาสีนิจันจะวาสีเวสีธัมมาเวสีธัมมาสิจันทานิจันทาลุยาสันดาปิวาสีลุยาสันดาปิวาสีสิจัมมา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 ลุยาสันดาปิวาสีลุยาสันดาปิวาสีปุณณกาทุกขะปิงเกสะเมตตาปุญญังจุติงมามโนตระดิตาเมตังปวายันตุทุกขะละกาเมตตาปุญญังจุติงมาสุภังโพอะเมตตาตะกุยอมอยู่ปะวินมุละเมเนยอมเชยงบ้องส่งยาจึงจองตะวิสังจึงแมอุตตงลุงสงยาสวาตัตตวะรุอิมโนตระติญญะผู้สิ้นเอจีลินติเยสินจีติงสิ้นะลุงนิหุตอเยอัยนิอะตะนะทุกขะปิงกะสาสินทาวะระเอญะจีตาตายาปวนลังฉันนะทุกขะติหุตอกุมุตระจาบันโนติโหระดาวันตาชื่นมิวมုံดูเลยจีนุเวจုံผู้ควญญะกองนี้ชื่อด้วยทุกขะนกาเลี้ยงลีเตยอเชตินปัญปิติริหุตอยะนันโนติปวายันติก้องซอแมตติจั่งไหนยีณีจะวาสิกงตติ